ကျွန်တော်ဝယ်ဘူးသူများလူသုံးကုန်ပစ္စည်းတွေမှာဈေးအကြီးဆုံးလွယ်လေးတလုံးကျွန်တော်ဈေးဝယ်လိုက်ပါတယ်အဲ့တော့ဒီလွယ်လေးကဒီလွယ်ပါဒါပေမဲ့ကျွန်တော်မဝယ်နိုင်ဘူးဆိုတာကလည်းပတ်စံရှိရင်ပဲဒါကအသုံးမလုပ်တဲ့ပစ္စည်းမလို့မဝယ်နိုင်သေးအောင်နော်ဒီနေ့တော့ကျွန်တော်လူချင်းလို့ဝယ်လိုက်ပါပြီအဲ့တော့ဒါ review လေးဆက်ပြပြပါမယ်ပထမဆုံးဘာလို့ဝယ်လဲဆိုတော့သူ့ဒီဇိုင်းလေးကိုကြိုက်လို့ပါအမဲရအောင်မှအယူရှင်လေးနဲ့မို့လို့တော်တော်လေးကိုကြိုက်ပါတယ်ဒီအိမ်မှာသူ့ကျိုးတွေကိုလည်းပခုံးမနာအောင်လုပ်ပေးရတယ်ရောဖော့ခံတာလည်းတော်တော်လေးထူပါတယ်လွယ်ရေးတစ်ခုဝယ်တော့မယ်ဆိုရင်အဲ့ဒီချက်လေးတွေကိုသတိထားပါအထက်အကန့်နေရာတော့ရှေ့အကန့်နေမှာအတူစားတွေပါပန်းပါညာထည့်လို့ရတယ်နောက်ကတော့ laptop နဲ့ iPad တို့နဲ့တခြား PC ကြီးကြီးလေးထည့်လို့ရပါတော့ဈေးနှုန်းကတော့2850ဘတ်ပေးရပါတယ်မြန်မာငွေနဲ့ဆိုရင်တော့28000ဝန်းကျင်ပါတော့လော်ရာလည်းတောင်းတစားရှိတယ်ပစ္စည်းလည်းဆန်တော်မလို့ကျွန်တော်ကတော့တော်တော်ကြိုက်ပါတယ်မကြိုက်လို့ကလည်းမရတော့ဘူးလေဘောနော်ဝယ်ယူပါဆိုတော့အဲ့တော့ကိုတခုခုလိုချင်နေပြီဆိုလို့ရှိရင်ဒါလေးကိုဟိုဝယ်ပြင်အောင်ကြိုးစားပါတော့အဲဒါမိုတီဗေးရှင်းအနေနဲ့ပြောပြတာပါအဲ့တော့အဆုံးကြီးပဲကြာအောင်ကျေးဇူးအများကြီးတင်ပါတယ်